Ini di jengah mah, no? Jemaah nuju dolan ye jika awam ye ni le, no? Lezat jauh awam ni le. Bi di bawah kita jemaah nanggu mah, anggu aing mah tijar, no? Anggu aing mah tijar le. Dah jemaah jono biduri golo, lurai mah jawan si le. Lurai mah jawan si le. Dah jemaah jono lurai ayak cuci dah inga, ku lulu jara, ku naya jawan ku jono tanja abu jawan si le. Sora, jero bungji tu ku, dalam yeji tu ku, awalnya bos rusen, mask, media, money, military, ay legu apa yeji le? Mask sura garo ludu ba, no? Media sura garo, jenaru CJP je, independent media ni je, no? Di lo Facebook mah, komen ni wanji le bidure je, alam aja, no? Dari ka jenaru media ba, money sura ga basa. Sora, di pasang galai tolai ema, abianlah mida happy ni. Yang ye jiba le, no? Molong sa gugup sejarah. Ado ingwe jago le, cenderuga pobi do toye ya aw, cenderuga siapa ini mu lure. Military, di dorang ye jima cegah jazu, cenderuga joyo jiga ro, cenderuga LDF PDF, no? Naga jaro, cenderuga UG riba. Sora dagar military ba, toro dega diga cenderu joyu ma jiba, sora dilegu ha, apianlah amida happy bar, no amida happy bar, sora ga tapi me cegah jazung soye no cenderu di, jauhari ba, kagui jauhari ba, no dagar o cegah jazung siapa le, sora ga cenderu dolan ye jiga sah biru, no nakal nasa de, fiwala dia ni. Sa biro jenaru, aduan darah amium amium ni, tapi ni pujian piang le biro, cijal lah gejar. La dong jangga ni biro, nasu, la nyugui le sentia, la nyugui le senga ni biro, kurang bersih di tuk, no kurang bersih di tuk dah ma, AK-47 sule, ni ma biro ni lalu diri pula bi, salah di tuk nami, no salah di tuk nami, drone ni solusi ni le jenaru, sesen ni biro ni mian je biro, no jenaru yang dulu itu, kau baca leader ni ni tua biru, nuan ini bi, sekarang si baca, no, drone yang terkaya muri ya, dulu balau suri ni ni, cawulan ni ada suri hagulah, dulu ni, tau biru ada ni tadi ku, drone ni esok sahun ika le, yang gudan le, dah biar jenaru, bi dulu ika le, yang ni ni agung ni ni bawa ni jalan bapa, no, adakah jenaru di ejeru bungji itu kuma suri no, usah ni apa si. Usaha ni pokok risola, pola asam ni apa? No? Kalau ni ni apa tu? So di ni apa? Jeneru NUG suraga bawa lari, jeneru biru biru, no? Alunga, dolar ini dia ubi pih, lakukan hajar. So ro NUG ma bawa lusa ni le, no? Tawen Beijing kaya le pokok risi apa? No? So dulu ni le si apa? Soraga bermakna untuk cakap ni nih, jenaru tadi caca sisi lain-lain jenar pujian aga, NUG soraga am yudan ini suya bapa, no? Dahgu kolonga lo abbare subido mu apa si kolonga tabah tu jarame, agolonga le wayan jare taukan jare, no? Jare ni nih pan bujare po, hobi no? Adoga di NUG go siap dah imburu, di NGO asal tu buru, jadi di dalam tu, alam yang senjara lu, jadi ni macam ni, no, dia mah wan bahasa nama sila buat ni, so, wibawa terbiar ni dia bukuri, jadi ni dia jadi biawa mesolusian, NGO dah uo ni dia jadi lakukan, luar dia suraku lakukan, no. Ado, di NUG go, siap dah ini aru, no abjad ini tahu naru, malu lara teh mah jenol lepar. Abi no, ado, semal. Jene jenol tempat mana jauh yari di, pokusue kene, no jenol tempat tu mian yari doksa mah, piok pokusue kengkene, sana zue kengkene jenol tempat lisi. Di kahne, tamanya gu kue biru.
ပညာရှင်ရှုထောင်းကနေပြီးတော့ကျွန်တော်တင်ပြလေးရှိတယ်ဒါကဘုရမဥစွာကျွန်တော်တင်ပြကြတယ်အဲ့တော့ဟုတ်ပြီကျွန်တော်တို့ဒေါ်လာရေးကြီးကိုเนาะကျွန်တော်တို့ဥဆောင်ဖွဲ့စည်းအနေနဲ့လက်ခံထားတဲ့ ဒါပေမဲ့90ရာခိုင်နှုန်းပဲလား60ရာခိုင်နှုန်းပဲလုံနိုင်သလား60ရာခိုင်နှုန်းလုံနိုင်မလားเนาะ90ရာခိုင်နှုန်းလုံနိုင်မလားဂုံနူးနဲ့အောင်မလားเนาะ90ရာခိုင်နှုန်းလုံနိုင်မလားဒါတွေကတော့ကျွန်တော်တို့လိုအပ်တဲ့မိကုနေဖြစ်တယ်အချိန်တိုင်းတာတစ်ခုထိပေးပြီးတဲ့အချိန်မှာ ကိုဥစားဖွဲ့စည်းရဲ့လုံဆောင်နိုင်စွမ်းเนาะပေါ်ဖော်မန့်ပေါ့ဗျာเนาะတခါကျွန်တော်တို့အဖက်ရှင်စီပေါ့ဗျာเนาะအဖက်တစ်ဖြစ်မှုပေါ့ဗျာเนาะဒါတွေကိုတိုင်းတာလေ့လာတဲ့အခါမှာလိုအပ်ချက်တွေရှိပြီဆိုလို့ရှင်တော့ကျွန်တော်တို့ကပြုပြင်ပြောင်းလဲစရာတွေရှိရင်ပြုပြင်ပြောင်းလဲရမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ဗမာစကားရှင်းရှင်းလေးပါဒီအကြီးကိုဖြတ်သိမ်းဖို့မပြောဘူးเนาะ ရှင်းတယ်နော်ပြုပြင်ပြောင်းလဲဖို့လိုအပ်တာတွေရှိတယ်ဆိုတာကိုကျွန်တော်တို့တင်ပြတယ်ဟုတ်ပြီဒီဟာတွေကတော်လရဲ့ကောင်းကျိုးအတွက်ကိုပြုပြင်ပြောင်းလဲဖို့လိုတယ်ဆိုရင်တော့တတ္တိရှိရှိနဲ့ကျွန်တော်တို့ပြုပြင်ပြောင်းလဲနိုင်ရမယ်အဲ့တော့ပြုပြင်ပြောင်းလဲတယ်ဆိုတဲ့နေရာမှာကျွန်တော်တို့ကလေ့လာသုံးသပ်ကြည့်တဲ့အခါမှာမူဝါဒအမှားလား လုံးဆောင်မှုအမှားလားလူအမှားလားဆိုရဲအဲ့သုံးချက်ကျွန်တော်သိချာစဉ်းစားရမယ်နော်စဉ်းစားရမယ်အဲ့တော့မူရယ်လူရယ်ဟုတ်ပြီနော်မူရယ်လူရယ်ဒါတွေကိုကျွန်တော်တို့ပြန်ပြီးတော့ချိန်ထိုးပြီးတော့စဉ်းစားရမှာဖြစ်ပါတယ်ဆိုတော့ပရမဟုဆုံးကျွန်တော်တို့ဒီတော်လည်ရေးကြီးဆိုတာကစိတ်နဲ့အရင်စတိုက်ကြတာစိတ်တက် ไอ้สิทธิ์จักรก็อังโกออกมานายกูนะเหมงเราနိုင်မာကိုယုံကြည်တယ်ဒါပြင်ငါတို့ကမတရားမှုကိုလက်မခံဘူးဟဲ့ဆိုတဲ့ခံယူချက်တွေနဲ့ယုံကြည်ချက်တွေနဲ့ဆုံးဖြတ်ပြီးတော့တော်လန်တိုက်ပွဲဝင်နေကြတယ်သူရဲကောင်းတွေဖြစ်တယ်ဒါကိုကျွန်တော်ဥစွာပထမတင်ပြခြင်းအဲ့တော့ပထမဥစွာစိတ်ချက်ไอ้สิทธิ์จักรကိုအခြေခံပြီးတော့လူဘောဗျာအဲ့တော့လူကဘယ်လိုမျိုးလဲဆိုတော့ နှစ်မျိုးတော့အနည်းဆုံးတော့ကွဲသွားတာပေါ့မတရားမှုကိုလက်ခံတဲ့သူနဲ့မတရားမှုကိုလက်မခံတဲ့လူပေါ့ဗျာเนาะအဲ့တော့စိတ်ဓာတ်ကိုအခြေခံလူကိုကြည့်เนาะအဲ့တော့ကျွန်တော်တို့ကအဲ့ဒီလူဆိုတာကသိအရေးကြီးတယ်အဲ့တော့လူမှာလူတွေကောင်းဖို့လူတယ်ဒါကိုကျွန်တော်တို့တောက်လျှောက်တောက်လျှောက်ကျွန်တော်တို့တင်ပြလာခဲ့တယ်လူကောင်းဖို့လူတယ်အဲ့ဒီလူကောင်းဖို့ဆိုတဲ့နေရာမှာအဲ့ဒီလူသည် smart ဖြစ်ရမယ်လူရည်လူသွေးကောင်းရမယ်ပေါ့ဗျာเนาะအဲ့လူရည်လူသွေးကောင်းတဲ့အပြင်ကိုကျွန်တော်တို့ရိုးသားမှုဂုဏ်သိက္ခာတွေရှိရမယ်เนาะဒါတွေကိုကျွန်တော်တို့တောက်လျှောက်တင်ပြလာခဲ့တယ်အဲ့တော့လူကောင်းဖို့လူတယ်အဲ့လူကောင်းဖို့ဆိုတဲ့နေရာမှာကျွန်တော်တို့ smart ဖြစ်ရမယ်ဆိုတဲ့ဟာကိုဦးထိပ်ထားပြီးတော့ကျွန်တော်တို့ပြောပါတယ်เนาะ smart ဖြစ်ဖို့လူတယ် เนาะဒါကိုကျွန်တော်တို့တင်ပြပါတယ်လူကဘလောက်ကောင်းကောင်းအလုပ်လည်းမရပြန်เนาะထုံလို့လည်းမရပြန်တုံးလို့လည်းမရပြန်တခါကျွန်တော်တို့ဘာသာရေးသမားလည်းဖြစ်လို့မရပြန်သိတယ်မလားဆိုတော့အဲ့ဒီမှာလူတွေသည် smart ဖြစ်ရမယ်ဒါပေမဲ့ honest ဖြစ်ရမယ် ယောသားမှုရှိရမယ်ဒါကိုကျွန်တော်တို့ကအခြေခံပြီးတော့တောက်လျှောက်တင်ပြလာတာပါเนาะအဲ့တော့ဟုတ်ပြီကျွန်တော်တို့ဒါဒီနေ့ခေါင်းစဉ်မှာဆိုလို့ရှိရင် NUG နဲ့ MOD ဆိုပြီးတော့ကျွန်တော်တို့ပြောတယ်ဆိုတော့ကဒါရှင်းပါတယ်ဗျာကျွန်တော်တို့ MOD ကိုဥပမာထားပြီးတော့ကျွန်တော်တို့တင်ပြမလို့ပေါ့တကယ်တော့ကျွန်တော်တို့ NUG အစိုးရမှာလူအပ်တာက
Tana ji dong gua diga ji ji zong me. No? Gagwe ye, rana ye, nanga ja ye, eh dong gua ye ji zong me. So, the character of the Gagwe yebo moody biro, sitting here. D. Yebima type well when it is yebori. Ama lana me pseme, lana bara pseme. Aripoma moody biro, D. Dola yeji up, sitting it up, sit there. Kagweya yeji zome. Yandu go le jenaruga. Lena gai jare dago. Lena ne pyokcha ma ya. Jenaruga down yu no me yabu. Ngu vi down lu le me yabu. Dwe son sune vi down lu le me yabu. Da shishin libe. Daga bana ye bob. Soro. U. Bana ye ne. Si ye ne ale. Sasan ibe. No. Basan shima. Lena welu yame. Lena di tolu yame. Tamin salu yame soro. ไอ้นักกว่าตะอาหุอี้บะตะเกเปล่าจ้าเจ๋ซื้อยกีเพลเยอร์สติก็กากวยยีเนี่ยบันนายีเนี่ยไอ้นักกูผิดตะซอนักงานจ้าเยซูดาก็တော့ရှင်းပါတယ်နိုင်ငံတကာရဲ့ထောက်ခံမှုကိုရအောင်လုပ်ဖို့ဒါကကျွန်တော်တို့ကအတွေ့အကြုံများကြီးရှိနေကြပြီးသားเนาะဆိုတော့ကရှစ်ဆက်ရှစ်နောက်ပိုင်းကလေးကဆိုလို့ရှိရင်နှစ်ပေါင်းဘယ်လောက်ရှိပြီလဲเนาะဆိုတော့နှစ်ပေါင်းများစွာအတွေ့အကြုံရှိပြီးသားရှင်းပါတယ်ဗျာ ဒီမိုကရေစီဘတ်တော်သားတွေကတော့ထောက်ခံမှာပေါ့ထောက်ခံမယ်ဆိုရင်လည်းတို့လည်းတို့အကျိုးစီးပွားနဲ့တို့လုံလို့ရတဲ့အတိုင်းအတာတစ်ခုလုံမှာပေါ့သို့တော့နိုင်ငံသားရဲ့အစွမ်းအစရှိရင်ရှိတယ်လို့ကျွန်တော်တို့မြန်မာပြည်အတွက်ကိုဗန္နာရေးနဲ့လက်နက်ပိုင်းဆိုင်ရာတွေကိုအထောက်ပံ့ကောင်းတဲ့အများကြီးအောင်လုပ်နိုင်တာပေါ့